ငရဲချောင်းနဲ့ငဖယ်ကျော်ကိုအုံနှုတ်နဲ့စစ်သွန်နေများများနဲ့စီပြန်လေးချက်ထားတာဖြစ်ပါတယ်။ငရဲချောင်းလေးကနည်းနည်းငယ်တဲ့အတွက်စားရည်စိမ်ထားပါမယ်။အနည်းဆုံး3နာရီလောက်စိမ်ထားပါမယ်။ပြီးလို့ရှိရင်အတုံးလေးတွေတုံးပါမယ်။ဒါကတော့ဟုံးမလေးငဖယ်ကျော်လေးပါရှင်။ငချောက်ကိုစနွေးနေထားပါတယ်။ပြီးရင်စီဘူးမှာကြော်ပါမယ်ငဖေကြော်ထားတဲ့စီကိုပြန်သုံးထားတာဖြစ်ပါတယ်စီအရန်မပူရပါဘူးဒီငရမ်းချောက်ရဲ့အသားဓုံလေးတွေကအကုန်လုံးလေးဘက်လေးတန်းတင်းပြီးတော့ချစ်သွားအောင်လို့ဟိုဘက်ဒီဘက်လှန်ပေးရပါတယ်အခုလိုအရောင်လေးရှင်သွားပြီးတော့အသားလေးတွေတင်းသွားပြီဆိုလို့ရှိရင်စီဘူးတွေကဆယ်လို့ရပါပြီ။ချက်မဲ့အိုးထဲမှာစီထင်မင်းငဖယ်ထင်မင်းငချောက်တီထင်မင်းကျွတ်တနီကျော်များများထည့်ပါမယ်။အုံးလို့ထည့်ပါမယ်။ပြီးလို့ရှိရင်နှုတ်ထည့်ပါမယ်အားလုံးကိုတမသွားအောင်မှွေပေးပြီးတော့မီးအလေအလက်နဲ့ချက်ပါမယ်ပါဝင်ပစ္စည်းတွေအားလုံးဟာတူးလွှဲတာကိုသတိထားပါရှင်မှွေပေးပြီးရင်အဖုံးအုပ်ပါမယ်အခုလိုစုပွက်လာပြီဆိုလို့ရှိရင်မီးကိုလျှော့ပေးပါမယ်မတူးမကတ်သွားစီဖို့အလွန်တတိထားရပါတယ်။အကြတာကိုမြည်ကြည့်တာနည်းနည်းပေါ့လို့စားလေးနည်းနည်းထပ်ဖြည့်ပါတယ်။ဒါကတော့ငရုတ်သီးကိုလှော်ပြီးတော့ထောင်းပြီးတော့အခဲခံသိမ်းထားတာလေးထည့်ပါတယ်။ချက်သွန်နီကျော်ရဲ့အချူအုံနှိုးရဲ့အစိမ်ကြားထဲမှာငရုတ်သီးစင်းဆက်ဆက်ကလေးနည်းနည်းပြည့်စွတ်ထားတဲ့အကြတာကိုမှအလွန်ကြိုက်ပါတယ်။တမအောင်မွေပြီးပြီလို့ရှိရင်အဖုံးအုပ်ပြီးတော့နှက်ထားပါမယ်။အခုလိုစီပြန်လာပြီဆိုလို့ရှိရင်သုံးဆောင်မှုအတွက်အသင့်ဖြစ်ပါပြီ။ငယ်တုန်းကလည်းပေးပြအုံးနှုတ်ငဖေချက်စားဖို့ပေမဲ့ဒီလောက်မကြိုက်လှပါဘူး။ကျွတ်သွန်နေအများကြီးထဲချက်ရတယ်ဆိုတာပန်းခိရေစီကသိရတာပါ။ကျေးဇူးတင်ပါတယ်ရှင်။